ဒရာကြီးလဲဘာရမီရှင်ပေါင်းတို့ခင်ဗျာမြန်မာမျိုးရင်းများရဲ့စေရနာဆွမ်းအားရွှေဆန်ဝင်ဒရာလန်ဖြစ်ပေါ်လာရခြင်းအကြောင်းကိုအနည်းငယ်တင်ပြလိုပါတယ်စကိုင်းတိုင်းမုံရွာခရိုင်ပလဲမြို့နယ်ရင်းမာပင်မြို့နယ်အတွင်းမှာရှိတဲ့လယ်ငေါ့ချင်းပြလမ်းမကြီးဟာအလောင်းတော်ကတ်တော်ဘာတို့သွားရပင်မလမ်းဖြစ်သလို အမေရင်နန်းရင်တို့သွားရလမ်းမကြီးလည်းဖြစ်ပါတယ်ဒီလမ်းမကြီးဟာကြည်ရွာပေါင်း60ကျော်လူရေ9000ကျော်တို့မိကိုအားထားနေရတဲ့လမ်းမကြီးလည်းဖြစ်ပါတယ်ယခုကဒီလမ်းမကြီးနဲ့သရမညာပစ္စည်းယူရင်းနေမှုတို့ကြောင့်ဖျားဘူးခီးသွားများစိတ်ပြတ်ကြရသလိုဒေသခံနေသူနေသားများလည်း မိုးရင်းရောက်တိုင်းဒုက္ခမျိုးစုံနဲ့ကြုံတွေ့နေကြရပါတယ်အထူးသဖြင့်အရေးပေါ်စိတ်ယုံတက်ရမဲ့ဝေနာရှင်များကြုံလာခဲ့ရင်ကာမြမောင်းလို့မရတာကြောင့်ဆောင်းပခမ ्या ဝတင်ကခြေလင်တမျိုးလှဲနဲ့တဘုံဒုက္ခမျိုးစုံနဲ့ပင်မခက်ခဲစွာသွားလာနေကြရပါတယ်ဒါကြောင့်မသေးသင့်ပဲသေဆုံးနေကြရသည်မှာလန္တရာကုသိုလ်ရှင်များကို အသေးခံရင်ညှို့လင့်နေသလိုဖြစ်နေကြရပါတယ်လန္တရာကုသိုလ်ပြုရခြင်းဟာအသက်ပေါင်းများစွာကေတင်ရတဲ့ဇူဝိဒဌာနကုသိုလ်ထူးကြီးလည်းဖြစ်ပါတယ်ဒီကုသိုလ်ထူးကြီးကိုဆရာတော်များကဥဆောင်ပြီးနေမအားညမအားဆောင်ရွက်လျက်ရှိရာသုံးနှစ်တာကာလအတွင်းစေနာရှင်များရဲ့ အလူတော်ငွေကြက်သိန်းပေါင်းတစ်ထောင်ကျော်နဲ့အတူစပင်ကုသိုလ်ရှင်တသိန်းကျော်တို့မြောင်များစွာပေါ်ပေါက်ခဲ့ပြီးလမ်းမိုင်အားဖြင့်15မိုင်နဲ့ဒရာ19စင်းရှိသည့်အနက်ယခုခါမှာတော့ကြောက်ချိုးလန်း10မိုင်နဲ့ဒရာ12စင်းအထိကြီးစီးခဲ့ပြီးမှအများသိပင်ဖြစ်ပါတယ်။ကြမ်းရှိနေတဲ့လမ်းပိုင်းနဲ့ဒရာများကိုလည်း လန္ဒရာဖြစ်မြောက်ရေးဆရာတော်များကိုယ်တိုင်အနိကကြည်ကြက်ကဆောင်ရွက်လျက်ရှိကြပြီးမူလအနေနဲ့ဒရာကြီးတစ်စင်းကသာရှေးစပင်ဒရာလို့ရည်ရွယ်ခဲ့တော်လဲဒီလမ်းမကြီးကိုမြန်မာအမျိုးသမီးများရဲ့စေရနာဒရာတရားထက်သန်မှုတို့ကြောင့်ရှေးစပင်ဒရာလန်းလို့ပမိုင်းဝင်မော်ကွန်းထိုးသွားမှာဖြစ်တာကြောင့်ကဘာမှာတစ်ခုတည်းသော ရှေးစပင်ဒရာလမ်းဖြစ်တည်ရှိနေမှာလည်းဖြစ်ပါတယ်။ယခုဆိုရင်ဒေသခံဆရာတော်ကြီးများရဲ့ဩဝါဒကိုခံယူကပြုလုပ်ဆဲဖြစ်သောရှေးစပင်ဒရာလမ်းမှနောက်ထပ်လမ်းပိုင်းအပြင်၅မိုင်ဒရာ၅စင်းကိုလည်းရှေးစပင်ဒရာလမ်းအကျိုးတော်ဆောင်ဆရာတော်များမှတာဝန်ယူဆောင်ရွက်သွားမှာဖြစ်ပါတယ်။ဒရာများနဲ့လမ်းပိုင်းများဟာ ကြောက်ချောလန့်ဖြစ်ပြီးသည်ကဲမဲ့ဆိုရင်လည်းရေရှည်တီးတန့်ခိုင်ခန့်အောင်ဒီလမ်းမကြီးကိုကတ်တရားလန်းဆင့်သို့မြင့်တင်ကပြုလုပ်ဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်။ဒါကြောင့်အနှစ်နှစ်အလားလားစုဆောင်ထားတဲ့မိမိတို့အမြတ်တနိုးတန်ဖိုးထားတဲ့သဘင်များကိုလန္တရာခင်းလှူဒန်းခြင်းဟာဖရာလောင်းတော်ကောင်းတို့ပြုလုပ်မြဲဖြစ်သော ဆွေငင်းကြီး၅ပါးတွင်အင်္ဂပရိစ္ဆာကဖြစ်ပြီးဒါနပါရမီဒါနဥပပါရမီဒါနပရမတ္ထပါရမီဆိုတဲ့ပါရမီ၃ပါးရှိတဲ့အ ਨੇ မိမိတို့ရဲ့ခန္ဓာကိုယ်နဲ့ဆက်ဆက်တဲ့သဘင်များကိုလှူဒန်းတာဖြစ်တဲ့အတွက်ဒါနဥပပါရမီမြောက်ပြီးပါရမီတက်ခံရင့်သံမှုရှိသူများသာလှူဒန်းခွင့်ရကြမှာလည်းဖြစ်ပါတယ်။ ဒီရှိစပင်ဒရာလမ်းမကြီးပေါ်အများသူငါချမ်းသာစွာသွားလာနေသည်ဖြင့်နေ့နေ့ညညကုသိုလ်တိုးနေမဲ့သာဝရကုသိုလ်မျိုးဖြစ်ရာရွှေပြည်နိဗ္ဗာန်ရောက်ကြောင်းပါရမီကောင်းမှုအတွေ့ကိုအားညံအားစွမ်းနိုင်ရာအားတို့နဲ့ဘာဝင်ကုသိုလ်ယူနိုင်ကြရန်အတွေ့အသီးပေးနှိုးဆော်အပ်ပါれခမညာ။